ပဲစာပေကတော့နေရာယူပါချွေပြီးဒါကြောင့်လည်းစထိုးပါမယ်ကဘလူးမာတာတယ်ကိုကိုကန်းထားတယ်ခင်ဗျာစာရင်ချင်းလာအောင်လာအောင်ပါမကတော့လာအောင်ပါ။ညာယူပါ။ဟေးဟေးကဘလူးထိုးမယ်။အော်။ကဲကိုကိုထောင်းတော့တဲ့အတွက်ဒါပဲဆွေပြီးတော့ចောင်းသားတို့ဘက်ကပြန်ရပါမယ်။ညာယူပါ။ဟေးထိုးထားတယ်။ဘလူးထောင်းတယ်ကိုကိုကန်းတယ်။ကောင်းပါလေ လာအောင်ပါ မကတော့လာအောင်ပါ ညာယူပါ လေ ကဲစာပေဖွင့်နေဟုတ်ပါလေ စာပေကအဖွင့်ပါ နတ်ကြပါလေ 1 လက်ပါ 1 လက် 1 လက်ဆိုတဲ့အမှတ်ကိုရတော့ပါလေ 0 1 လက်ရတော့ပါလေ ညာယူပါလေဘိုးကြီးအားလုံးလည်းကြောင်းသားကောင်းဆန္ဒရှင်လက်ဝမ်းပါလက်ဝမ်းပါလက်ဝမ်းပါညာညာလေချွေးပြီးကြောင်းသားထိုးထားတယ်ဟောဘုရားကတက်လာဝင်ဟဲ့ဆန္ဒရှင်ဝမ်းလာပါဝမ်းလာပါကကြီးတို့ကဝမ်းကျောင်းသားတို့ကမြာယူပါဟေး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 လုံးဝလုံးဝလိုက်ဟိုက်တက်ပါလေတူလာပါတာနာကကြီးတော့သူကျောင်းသားတော့လက်လက်ဘူးကကြီးဖွင့်တာဟုတ်ကပါဘယ်တော့တောင်းရရဲ့ကကြီးကဘယ်ကြီးဖွင့်တာလဲကကြီးတော့ကဘယ်ကြီးဖွင့်တာပါလဲကဲပါကဲပါဟောစလီယတူနာမလားပြတူရင်ငါတူပဲကျောင်းသားတို့ရုံးခံမှရမယ်ဟုတ်ဟုတ်ပါလေပွဲရတော့ပွဲကြက်ပါဒီအရွာလေကီရောနပါတာဟောကနပါတာဟောပါတယ်ဒါကတော့3လာပါဒီအရွာလေဟောပါတယ်အခုဆော့နေတာပါဘူးရယ်ဒီပါရတော့လက်တည်လာ3ပါကိုဘီတို့စာပေပြန်ရပါလေ။မြာယူပါ။ငါကတော့လာ3ဟုတ်ပါလေ။ဟုတ်ပါလေ။ဟိုရဲ့ရှေ့ကောင်းပါ။ဟိုရဲ့ကောင်းပါလေ။မှတ်ကြပါလေ။ကိုကို1 3ပါကိုဘီတို့တမတ်စာတင်ရရှိတော့ပါပြီ။စာပေတော့ကိုဘီဟုတ်ကပါ။ကျေးဇူးများတင်ပါလေ။ရတယ်ရတယ်ငါငါငါไอ้ตัวอ่ะก็ว่าแล้วคนไหนอ่ะเฮ้ยไลน์ออฟขอได้มั้ยเบจี้อ่ะเดเดอ่ะแกจี้ตัวก็โอ้ยอาเปิมาโอเคมาเจตุหมายดีมาดิกูรออาเปินี่ด้วยสิเนาะสิดาเบจี้อ่ะเดเดอ่ะเนี่ยอยู่อ่ะเนี่ยกูก็อาเปินอ่ะเฮ้ยကကြီးတို့တားတယ်စားပိဖုံးလည်းဖြစ်တာမို့ဟုတ်ပါဘူးဟုတ်ပါတယ်စားပါလေကကြီးတို့ဟဲ့ဟဲ့ဆက်ဆုံးပါလေဟဲ့ဆိုင်ချင်း
ကဲစာပြေချိန်ပါလေမကတော့3 1ပါမကကီလို1ဒါကကကီလို3ပါကကီလို3စာပြေမကကျောင်းသားတို့က1ပါ3မှတ်1မှတ်ပါကဲကြည့်စာပြပေါက်သွားတဲ့အတွက်01ပါ01ဖြစ်တော့ပါဘယ်ညာဟေးဝေးရဲဝေးသွားတဲ့အတွက်ကျောင်းသားတို့စာပြပြန်ရပါတယ်မှတ်ကတော့14ပါညာယူရန်ဟေးဒီကြောင်နဲ့ထိုးထားတယ်လိုက်ပို့တော့ဆိုင်ဟောပါပါစာရေးချင်းဖိုးလမ်းမှာဒါပဲက41 41ပါမကတော့ဉာဏ်ယူရန်နေခေကဘလူးစာပဲထိုးထားတယ်ကောင်းပါတယ်ကျောင်းကောင်းရင်ခရုတင်မယ်ထောင်လို့အရှင်ပြေဖွားတင်မယ်မဟုတ်လေဦးဟုတ်ပါတယ်ပွဲရတော့ပွဲချက်ကြည့်ပါ1 4 5 6 7 8 9 10 ရွှေပြည်တဲ့ကျောင်းသားထိုးထားတယ်ကကြီးတင်ထားတယ်ကိုကိုကန်းထားတယ်ကောင်းပါလေ1 5 ကကြီးစားပဲပါ1 5လေဟိုးဒါချင်းပေါက်ကြတယ်ဘာသာမဟုတ်တော့မဟုတ်ပါဘူးအဖိုင်နဲ့အခွင့် open စပိစပိ open ဟိုးတကြီးတော့ပါလာလာကျောင်းသားတော့ဝမ်းပိုက်ဝမ်းဖြစ်တယ်ဒီမက်တွေးနာကတော့ဖိုင်ဝမ်းပါဟုတ်ကဲ့ဟုတ်ကဲ့ဒီလိုတင်ရအောင်ဟုတ်ကဲ့ဘာလို့မလဲကကြီးတာပဲပိုက်ဘောဘူကြီးဆန်လာပြင်မယ်ဘယ်လိုလဲမဟုတ်ပါဘူးဟုတ်ကဲ့ကိုယ်ကမန်ဘွဲမှာအထင်းနဲ့တွေ့တဲ့တရားဟုတ်ပါတယ်ကိုယ်အထင်းနဲ့တွေ့တဲ့တရားပါကြောက်ကြောက်ဟောတော့ကွာဟဲ့ဒါကဘယ်တော့တက်ခရုတမဖြစ်ပြီလဲဦးကျောင်းသားတို့ဟုတ်ပါရဲ့ကိုချက်ကြီးပါဟောရကျွန်တော်ချက်ပါလေနှစ်ပေါက်တန်ကြီးကိုညာယူရခရုတော့နဲ့စာပေကလည်းအဖွင့်တောင်းရမှရမယ်တောင်းကြီးတာလေဟုတ်ပါတယ်ကဲကကြီးဖောင်းတာတွေအတွက်ကျောင်းသားတို့စာပေပြန်ရပါမယ်ညာယူရလေခကြီးတို့တာတယ်ဟုတ်တယ်ခကြီးတို့နှစ်ပေါက်တက်ဟေးဟိုက်ဘုတ်ဟာဟေးဘုတ်ဟာဟိုက်ဘုတ်ဟာဟိုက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 ်ဘယ်ကုန်းနိုင်ရောရောဘယ်လိုလဲဘာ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 လဲစာရေးချင်း1 fiber 1 fiber ကဲကဲပေါ့စာရေမရယူပါနေဟုတ်တ
ကျောင်းသားတို့နှစ်ပေါက်တက်ပါကျွန်တော်ကွဲချက်ပါတယ်ရာယူပါကဲရွှေပြည်ကျောင်းသားထိုးပါလေထိုးထားလေဟိုက်ကောင်းပါလေထိုးတင်ကိုပါပါကောင်းပါလေဗျာနံပါတ်၈မှာပါလေကြိုက်ချက်တွေဟုတ်ပါလေကြည့်ရလားဒီကိုကောင်းပါလေကြည့်စားပြီရာယူပါကြည့်ထိုးမယ်လုံးနေချာမှာဟုတ်ပါလေ Oh, come on, eh?
加油！慢干了，我安排的。对，我把这门给老。老板，哎，我把干了，叫那的包带的。3-5吧。对，飞机的送你吧，你。飞机啊，来来来，来来来，爸爸来。接住啊！你那个为难嘛，接住啊！好吧嘞，还嘛不不不为难，想方便一下。没了这些，这些被包围了。接住啊！目标呢？好吧嘞，目标反正呢，别输当面，让他别个抄袭耶。阿妈都买。让他别个包住啊！哎呀，那飞机的，那边输球啊！那公妈们都给他看了。让他别个起码包住啊！哎呀，来嘛嘞，拿枪击的三连马吧，就那不多嘞，一个干干鸡，哥哥，我们叫那干鸡都打嘞，那边的生意也不如人家了吧，那边的生意都不打，我不会去打嘞，好吧。咱他妈那边有标配了，我这都来三年了。你看看着，看鸡，等你着皮烂了吧？啊，咱，我看看着，咱大家讲的胡子，我不会一块的。给，七公里、二公里呀，累积的。好嘞，继续我们投呢，我干嘛不要来吧？没。来来，都这么拉吧，都这么拉，怎么拉？拉不稳，稳不稳？
အနည်းကိုလုံးနဲ့တုတ္တရုပ်ကိုပြနေတယ်။ဟမ်အနည်းကိုလုံးနဲ့တုတ္တရုပ်ကိုပြနေတယ်။ဆိုလိုတော့ဟဲ့တပွဲတပွဲဝန်ပွဲတပွဲပါဝန်ဝန်းမှာကိုလုံးနဲ့တုတ္တရုပ်ကဲဘိုးလိုဒီဟာမဟာချန်ရဲ့ဆက်နေမှာပါကျေးဇူးပါနှစ်ဖက်လုံးကျန်နေတာဘာလို့လဲ။ဒါကြီးတို့အမှတ်တူလေ။ဟုတ်ပါမနောက်ပါနဲ့ခလေးတွေခဏဟုတ်ပါတယ်။ဘုရားပဲကြီး။မာမြတဲ့တူတော့ရှုံးပါပါ။မာနေတဲ့တူတော့နိုင်ပါပါ။ဘုရားယူပါဘုရားယူပါဟုတ်ကဲပြည်ပြည်ကြောင်ကထိုးတာလေဝိဝိကဝိကဝိလဝိလဝိလတက်ကဝိကဝိလကဲကွာဝိကဆန်ဆင်ကဲကဖိုက်ပြီးတော့အမကတော့ဖိုက်3ပါကဘူရာဖိုက်ဘုရားကကြောင်းသားတို့ဟာပြည့်ပြပါလေမလေးပြောပြပါဦးလေဟုတ်ကဲ့အမတ်ကတော့ fight 3ပါကပ်ဒူးတို့က fight ကျောင်းသားတို့က3ဖြစ်ပါလေမြန်မာနိုင်ငံကဲ့ကပ်ဒူးစပြစ်ထိုးကြတယ်ကျောင်းသားတက်ထားတယ်ကောင်းပါလေမာချန်ကီလို့ဆက်နေမှာပါ 3-5 ပါကျောင်းသားတို့လုံးမဲ့လူတို့ငါမဲ့ဆွေတဲ့ကျောင်းသားထိုးထားတယ်ဇာရှိမှာကပ်ပြီးထောင်းထားတယ်ဒါကြည့်လို့ရပါလေဝေးရယ်ကျောင်းချင်းဖတ်ဒါပေမဲ့ချိန်ပါနေရချိန်ပါပြီးတက်ကြည့်ရတယ်ဟုတ်ပါတယ်ကျောင်းရောင်အပေါ်အားနဲ့စီးရိုက်နေရတော့နောက်စီးရတော့မမြင်ပါဘူးဟုတ်တယ်နောက်စီးမြင်ရှေ့အမြင်မမြင်ရတော့ဘူးဘောဘောဘောကြီးတော့ဟုတ်ပါရဲ့ဘယ်လိုလဲလေကပ်လူးစပြီကပ်လူးထိုးတာလေဟဲ့ဟဲ့လားဟဲ့ကပ်လူးတို့တမတ်တော်ပါလေ63ပါဘူထိုင်းမြန်မာပွဲဘယ်ကွင်းမှာလဲပြဘန်ဘောဒီကေကွင်းမှာပါအခုညပါကိုမင်းနိုင်တို့တောင်းတာအားကြီးနေတယ်ဟုတ်ပါတယ်ဒီဘက်ကဘယ်ယူအောင်တတ်ဆုံးဟိုဘက်ကဟုတ်ပါတယ်ဒီနေ့ပါဗျာလေးချက်တော့ပေးဦးအားရလို့ပြချက်ကပ်လူစားပြီလူထိုးကြတယ်ပြောင်းပြီလေးအကြီးမိသွားပါဘူးတိတ်ကဲကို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 ကနာချောသွားတဲ့အတွက်ကပ်လူချင်းပြန်ပေါ်လာပြီဟုတ်ပါတယ်ကားတော့ပါတယ်ကားတော့ပါနေပါဆက်ကတော့3စစ်ပါမကတော့တတိစစ်ပါကျောင်းသားတော့တတိတတိတော့စစ်ပါအဝိတာအကြီးရောဟုတ်ကဲ့ဒါကမြားယူအောင်တတိအမေးရဲ့လေးတမကတော့စစ်3ပါအားမေဘူးကိုကြီးကဘူးကိုကြီးက
技高的比后边的技高的不会不会吧大家别吹嘛叫我们包买的 3-4 吧对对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 对哎你不知道金融啊金套银行我今年到了有没有来头就是店里好玩你好你好干杯干杯还不吐下来好这边这边这里吧哎这是什么呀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 这是什么我们那一年开的不停下去咱们几个人我们那一年马上去了三年了这就差别被马上给没不管你要不然对一直一直要怕了那个人哪样子的吧妈不记得了记得记得记得吧过不到你们过不到你们怎么样嘛在机场那边没飞在家里面我们那一年，我们那一年，我们那一年，我们那一年干不住吧？我把个看冬药吧。冬药，不玩了，明嘛？前年嘛？那个了，三十里吧。三十里吧。加油！加油！那个了，三十里吧。那不露露啊？三。这个不露面的嘞，好吧嘞。这个拍一下来，这个我们这一家了，十里吧。这一家了，那不露露，多少百？娘啊！没呀，这都搞嘛？五人三十兵干王。爷爷就看你，我老板的。娘啊！哎哎哎！
了。那不会看嘛？那不会。这也都会被看嘛？好呗。那基本跟大家一千一千的，好多吧？那不会吧？没。来吧。对手机，这基本上在那一天，天天都弄的对了，你好吧？你没你好吗？来过来，喂。11-3 上阿妈走马的奶奶了。